teacher di sharing လုပ်ပေးခြင်းနဲ့သင်ခန်းစာလေးကပါလဲဆိုရင် Excel ထဲမှာရက်ဆွဲတွေရိုက်တာပဲဖြစ်ဖြစ်data တွေကို face series ဆွဲတဲ့အခါမှာပဲဖြစ်ဖြစ် fail handle ကိုတော့သုံးလို့ရတယ်သို့ပေမဲ့ဒီနေရာလေးမှာဒီဘက်ညာဘက်မှာမြင်နေရတဲ့ fail option ပုံစံမျိုးမဟုတ်ဘဲနဲ့တခြားဒီ quick analysis tool ပြောင်းနေတယ်ဆိုရင် series မှာပြန်ပြင်တဲ့အခါမှာကိုပြင်တဲ့အချိန်တွေကြာတတ်တယ်အဲ့တော့ teacher ကဘာလုပ်ရမလဲဆိုရင် face series လဲဆွဲလို့ရချင်တယ်ပြီးရင်ဒီမှာရှိနေတဲ့ဒီ handle လေးပေါ့နော် face handle option လေးကိုလည်းတန်းပြီးတော့ပေါ်ခြင်းတယ်အဲ့ဒီထဲကနေပြီးတော့မှလတွေလည်းပြောင်းခြင်းပြောင်းမယ် format အမျိုးမျိုးကိုကပြောင်းပြီးတော့သုံးခြင်းတယ်ဒါပေမဲ့ခတ်တာကအခုမြင်တွေ့နေရတဲ့ပုံစံမှာဆိုရင် face handle ဆွဲတော့ဆွဲလိုက်တယ်သို့ပေမဲ့ face handle နဲ့ပတ်သက်ပြီးတော့ပြင်လို့ရတဲ့ option ကမပါလာဘူးဒါဆိုရင်ဘယ်နေရာမှာလွဲနေတာလဲ face handle option ပါလာဖို့အတွက်ဘယ် setting ကိုပြင်ရမလဲဆိုတဲ့အပိုင်းလေးကိုဒီနေ့ sharing လေးလုပ်ပေးတော့မှာဖြစ်ပါတယ်အဲ့ဒါလေးကလွယ်လွယ်လေးပါပဲ teacher တို့ file option ကိုကျွမ်းကျင်အောင်လေ့လာထားတယ်ဆိုရင် teacher တို့သုံးတဲ့ tools တစ်ခုချင်းစီမှာလွယ်လွယ်ကူကူသုံးတတ်သွားလိမ့်မယ်เนาะအဲ့တော့စပြီးတော့ပြင်ရအောင် file ထဲကိုသွားပါ option ထဲကိုသွားပါ advanced ထဲကိုသွားပါပြီးရင်ဒါလေးเนาะadvanced ထဲကိုသွားမယ်ပြီးရင်အောက်ကိုဆင်းလိုက်ပါအဲ့ဒီထဲမှာ teacher တို့သုံးပေးရမယ့် features သုံးပေးရမယ့်ပြင်ပေးရမယ့် features ကဒါလေး show page option button when content is page ဆိုတဲ့ဟာလေးကိုအမှန်ချစ်လေးချစ်ပေးပါပြီးရင် O နှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်ကိုယ့်ရဲ့ရက်ဆွဲသို့မဟုတ်ကိုရိုက်ထားတဲ့ data တစ်ခုခုကို auto fill နဲ့ဆွဲပြီးတော့ကြည့်လိုက်တယ်ဆိုရင် teacher တို့အခုလက်ရှိမြင်နေရတဲ့ fill handle option လေးချိန်လို့ရတာကိုတွေ့ရလိမ့်မယ်ဟုတ်ပြီနော်ဒါကြောင့်မလို့ teacher တို့တစ်ခါတလေမှာfill handle ဆွဲလိုက်တယ် fill handle option ကိုသုံးလို့မရဘူးသုံးလို့မရတဲ့အခါမှာ home ထဲကိုသွားရတယ်field ထဲကိုသွားရတယ် series ကိုသွားရတယ်အဲ့ဒီထဲကနေပြီးတော့မှဒီတစ်စင်ချင်းစီကိုသွားပြီးတော့မှပြင်ရတဲ့အပိုင်းတွေရှိတယ်အဲ့လိုပြင်စရာမလိုအောင် face handle option လေးကို enable ဖြစ်အောင်လုပ်ထားဖို့လိုပါတယ်ဒါဆိုရင်ဒီနေရာလေးမှာအမျိုးမျိုးပြင်လို့ရတယ် weekday ပြောင်းမှာလားပြီးရင် month လအလိုက် series ဆွဲမှာလားနှစ်အလိုက် series ဆွဲမှာလားစိတ်ကြိုက် one click လုပ်လိုက်တာနဲ့တခါတည်းတန်းပြီးတော့ကြာလာလိမ့်မယ်ဟုတ်ပြီနော်ဒါကြောင့်မလို့ချေတို့ဒီဟာလေးကတော့ face handle option ပြောင်းနေတယ်ဆိုရင်ဒီ setting လေးကိုပြင်ပေးဖို့ပြောချင်ပါတယ်ဒီသင်ခန်းစာလေးကတော့တချေတို့ intermediate professional excel course ထဲမှာအသေးစိတ်ပါလာမဲ့ tips and tricks အပိုင်းလေးတွေကသင်ခန်းစာတစ်စိတ်တစ်ပိုင်းလေးတစ်ခုဖြစ်ပါတယ်သင်တန်းနဲ့ပတ်သက်ပြီးတော့အသေးစိတ်သိချင်တယ်ဆိုရင်တော့ teacher ရဲ့ page မှာလာပြီးတော့မေးမြန်းနိုင်ပါတယ်ကျေးဇူးတင်ပါတယ်မင်္ဂလာရှိသောနေ့ရက်လေးကိုနေ့စဉ်ပိုင်ဆိုင်နိုင်ပါစေရှင်